てまれ。Yeah.
지금 노래. 你要搞的。
Bağımsız abi. Ya bağımsız bravo. Ya çok ya ben de. ဘာလို့
สกุลนึงแบบนี้ก็ฉลาดเพียบๆบาล่ะครับเนี่ยจนเนาะเนาะโอ้นายจ๋านี่เบื่อแล้วญาติมานายเนี่ยครับมาองค์ก็แล้วลุงเนี่ยเนี่ยเป็ดสีไม่ใช่เลยสรุปสกุลเนี่ยอนุปัญญาบลูปะกินไปตัดเลยเอาดิญาติมาญาติมาส่วนเนาะอสุรอี้โหตนนี้ตื่นตาตะบองจ้ะအဲ့ဒါတူရတဲ့ရှင်တပေါင်းနဲ့ဆိုပြီးတော့အဲ့ဒါအကူကတွန်တင်းတင်းနဲ့အားကြရဆိုအကူတွန်တင်းတင်းနဲ့အားကြမှဲ့တာနံပါတ်လေးပြောပြပါအဲ့ကျွန်တော်နံပါတ်ကတော့ပြောရမယ်ဆိုရင်တော့တွန်တင်းဖိုးထောင်ပါအဲ့ဆိုအကူရဲ့ဉာဏ်ပညာချုပ်ချားစီကြပါခင်ဗျာကျွန်တော်ဆုံးမတဲ့ရှင်လေးရင်မိတ်ဆက်ပြီဗျာရှင်လေးရဲ့နံပါတ်ကတော့အတိတရားမှာအညာတစ်ခုဖြစ်ပါတယ်နားဆင်ကြည့်ကြပါကောင်းလောင်းကတညံ့ညံ့ပေးအဲကာကြောင်အဲဒီရနေတဲ့အဲဟောကာကြည့်ခွေအဲဘလုံးကြီးအဲဒီပါပြီကျွန်တော်ပွဲဆက်တရားများနေတော့အတန်းကြောက်နေလို့အခုတကယ်ကိုကျွန်တော်တခုလောက်မေးလို့ရမှာခင်ဗျာဟုတ်တချင်းဆိုတာလေအဲအဲထက်တာ feeling ဟုတ်တယ်ခင်ဗျာဟဲ့ဒါကတော့ကျွန်တော်ရဲ့ဥစ္စာပေါ့ကျွန်တော်ရဲ့ style ပါပဲဟဲ့အကိုရဲ့ style ပါလားခင်ဗျာအဲအဲပါဆိုမှအဲပေါ့အဲဆိုမှအဲဆိုတော့လေအဲပေါ့ဗျာအဲပါအဲပါပိတ်သက်ကြီးပါများပြောချင်ပါလေခင်ဗျာပိတ်သက်ကြီးအားလုံးဖျားချင်ကောင်းကြီးဖြစ်ပါစေဟဲ့ဟုတ်ကဲ့ပါအဲဟုတ်ဟုတ်ကဲ့အဲနောက်တစ်ယောက်ပါဘာမှမဝင်နောက်တစ်ယောက်ကျွန်တော်မျက်မှန်သာတက်ထားတာကိုစောတက်မျက်မှန်ငှားတက်ကျွန်တော်ဘာမှမမြင်ရပါဘူးအခုနာမည်လေးတစ်ချက်တော့ပြောပြပါလားခင်ဗျာဟုတ်ကဲ့ကျွန်တော်ရဲ့နာမည်ကတော့ချစ်ကောင်းဖြစ်ပါတယ်ကြိုက်ရဲ့ဗျချစ်ကောင်းတစ်ချက်တပုတ်တော့ဆိုပြဖိတ်သက်တယ်အခုရဲ့အနုပြည်ကြားလိုက်ပါကျွန်တော်ဆုံးမယ်အခုဘေးနားမှာသွားထိုင်နေတာမျက်စိတော့လို့ချစ်စမ်းလိုက်ချင်ပါဘူးဟုတ်ကဲ့ကျွန်တော်ချစ်ကောင်းတဲ့ခဏလေးရောဘယ်လိုခဏလဲကျွန်တော်ချစ်ကောင်းတဲ့သူရောမျက်မှန်တက်ထားဒါပေမဲ့ကျွန်တော်အရင်ဆုံးနေပြီကျွန်တော်မျက်မှန်လေးတစ်ခဏချုပ်လာဟုတ်ကဲ့ကျွန်တော်ရှင်းရှင်းလင်းလင်းမြင်ရတယ်နော်ဟုတ်ကဲ့ဆောက်ရမယ်ဒီမိုင်းနဲ့ဆိုတာနဲ့ဖိအောင်နော်โอเคจนสสวัสดิ์ชินเนี่ยก็เข้าแล้วใช่ป่ะโอเคแล้วก็ตันจัดเลยขอบคุณครับงาม Hello me so นะอยากเทพเชิญนะ you been waiting for to come Yeah Hello me so นะอยากเทพ Yo make we you we got darling don't you mind林爷这个马路卡有过多情叫你来别人也没别人没我今夜陪我死了又让来人我吃土他给没来咱们见面来呀呀呀三十万澳大斯内容我欠你老人 OK 帮我担心哦可难你吧โอเคโมล่ะเราดีอ่ะนี่ไปเจอมั้ยเนาะนี่ล่ะเราย้ายกันมาจောက်ด้วยอะกูนอกแต่บาเมียเจอเจิมเสียบ่ะครับเนี่ยลุงเนี่ยจัดแต่ในกินเนี่ยจัดเสร็จแล้วโอเคเจ็ดตัวไปอ่ะแล้วไปเจอกันมานอกแต่ซีซั่นตะคู่ชูซ่าลงมาครับเนี่ยซีซั่นนี้ป่ะเนาะအဲအိန္ဒိယနဲ့ကျမတင်ငယ်ချင်းတယောက်လည်းခေါ်ရပါတယ်ကျမပြင်နေရအောင်ပေါ့နော်သူတို့အတွက်အဲဒီပြည့်သက်ကြီးလည်းမပြင်းရအောင်ကျမကနေပြီးတော့ဖြောပြမှုလေးတစ်ခုလေးနဲ့ပေါ့နော်အဲတင်ဆက်ထားပါတယ်အားလုံးပဲရှုစားခံစားပြပါဒီအမော်ဒယ်ညီမလေးကိုလည်းခံစားပြပါလို့ကျမပြောချင်ပါတယ်ကောင်မလေးဆိုရင်တပည့်ခေါ့နေမှာဒါနေဆောင်ကဲမြလာကြချင်ကျွန်တော်
Thank you.